ထက်ကနေပုပ်ကိုယ်တွေယုံနာမယုံနာအသာထားမစော်ကားနဲ့နော်ငါခန္ဓာကိုယ်တွေကိုနဲ့ဝင်ပူးတာမပူးတာအဲ့ဒါအဓိကမဟုတ်ဘူးဟောချင်းမှန်ဖို့ပဲအရေးကြီးတာတို့မေညီတို့အိမ်မှာညီတို့နဲ့မထိုက်တဲ့ပစ္စည်းတစ်ခုရောက်နေတယ်အညီဘောဝါရောက်ခဲ့ရမစစ်တဲ့မှာမတူမတန်ဖြစ်နေတယ်ဒီလားဒီတစ်ခါတော့ကျမခွင့်လွှတ်လိုက်မယ်နော်နောက်တစ်ခါဆိုရင်တော့ရှင်ကျမအကြောင်းကောင်းကောင်းသိစေရမယ်ဒုံးမေနင်တအားလုံးလာပြီနော်ငါဆိုတဲ့ကောင်မတရွာလုံးကအားကိုးနေရတဲ့ပညာရှင်ဆိုတာနေ့ကောင်းတိုင်းမှာတေချာမှတ်ထားတော်မေရဲ့နေ့မလဲလေတစ်ချိန်လို့ဒီပတ်စံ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 စကားကြီးပဲပြောနေချုပ်ကလေပညာဆိုင်ရာပုဂ္ဂိုလ်တွေကိုပြင့်ပြင်ပြီးတော့ညီတို့အများကြီးကူညီလို့ရပါလေဟုတ်ဒါဆိုသားကောင်းရတနာရအောင်ရှင်တကယ်လုပ်ပေးနိုင်တာပေါ့နော်လုပ်ပေးမှာပေါ့